Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်18ရက်9လ2024နေ့လေခင်းမှာတကယ်သတင်းကောင်းလေးတွေကျွန်တော်ရှင်းပြပေးရှင်ပါရနော်အဲ့ဒါဘာလဲဆိုတော့စစ်ကောင်စီတပ်မလက်နက်ကြီးတင့်ကားနဲ့လင်းရင်တွေကိုဖျက်ဆီးပြီးတော့အလင်းဝင်နေဆိုရင်350ကနေ3000တိချင်းမြင့်မဲ့အစီအစဉ်ကို MNDA ကထုတ်ပြန်လိုက်တာပဲဖြစ်ပါရနော်တကယ်အစီအစဉ်ကောင်းပဲဖြစ်ပါတယ်အဲ့ဒါအပြင်ကိုဒီလာရှုစစ်ကောင်စီနန်းကြိုင်စခန်းကိုတဲ့ MNDA တိုက်ခတ်သိမ်းပိတ်တဲ့ခါမှာပေါ့နော်ကလေးစစ်တုံးပန်းတွေတွေ့ရတယ်ပေါ့နော်အဲ့ဒီရဲ့သတင်းတွေအပြင်ဆရာလူမြတ်ကျော်ပြောထားတဲ့သတင်းရဲ့ရဲဘော်ရှန်လီပြောထားတဲ့သတင်းတွေကျွန်တော်တွားပြီးကြည့်လိုက်အောင်နော်ဟုတ်ကဲ့ကျွန်တော်တို့အခုစကားအများကြီးပြောတော့ပဲနဲ့ခေတ္တကတင်ဆက်ထားတဲ့သတင်းလေးရင်ကြည့်လိုက်အောင်နော်တစထဲမှာပဲရှမ်းပြည်နယ်မြောက်ပိုင်းမှာအကြမ်းဖက်စစ်ကောင်စီတပ်ကနေလက်နက်ကြီးတင်ကားနဲ့လေယာဉ်တွေကိုဖျက်ဆီးခဲ့တာမျိုးနဲ့ယူဆောင်ပြီးအလင်းဝင်ရောက်လာတာမျိုးအပါအဝင်လနဲ့ချအလင်းဝင်လာမဲ့စစ်ကောင်စီတပ်သားတွေကိုငွေကျပ်350ကနေ3000အထိအစစ်အစင်ချင်းမြင့်ပေးတော့မှာဖြစ်တယ်လို့ MNDAA ကလည်းတရားဝင်ထုတ်ပြန်တယ်။လက်ရှိမှာအကြမ်းဖက်စစ်ကောင်စီရဲ့လက်နက်ကိုင်တပ်ဖွဲ့ဝင်အများပြားဟာရှမ်းပြည်နယ်မြောက်ပိုင်းက MNDAA တပ်ရဲ့ရှေ့တန်းတပ်ဖွဲ့တွေစီမှာလက်နက်ချအလင်းဝင်ရောက်လာတဲ့သူတွေလည်းရှိနေပြီ။အဲဒီလိုအလင်းဝင်လာတဲ့သူတွေကို MNDAA ဘက်ကလူသားချင်းစာနာမှုအတိုင်းကောင်းကောင်းမွန်မွန်ဆက်ဆံပေးပြီးတော့အသက်ကိုလည်းအပြည့်အဝအမခံပေးမှာဖြစ်တယ်လို့လနဲ့ပါလာမှုအပေါ်မူတည်ပြီးတော့လဲစုငွေတွေပါချင်းမြင်ပေးမှာဖြစ်တယ်လို့ဆိုထားပါတယ်။ကဲရှယ်ပေးရအောင်။အဲဒီလိုလင်းဝင်လာမဲ့စစ်ကောင်စီတပ်သားတွေအနေနဲ့စစ်တပ်ထက်ကလနဲ့ကြီးတွေတင့်ကားတွေကိုဖျက်ဆီးခဲ့တာမျိုးတည်ယူခဲ့တာမျိုးနဲ့အတူအလင်းဝင်ရောက်လာမဲ့ဆိုရင်စုငွေ3000အထိချင်းမြင်ပေးမှာဖြစ်တယ်အပြင်စစ်တပ်ဘက်ကလေရင်နဲ့ရဟတ်ရင်အပါအဝင်ထောက်ပို့လေရင်ပဲဖြစ်ဖြစ်ဖျက်ဆီးခဲ့တာမျိုးတည်ယူခဲ့တာမျိုးတွေနဲ့အတူအလင်းဝင်ရောက်လာတဲ့သူတွေကိုတော့ငွေကျပ်3000အထိစုငွေချင်းမြင်ပေးသွားမှာဖြစ်တယ်လို့လေ MNDAA ကနေတရားဝင်ထုတ်ပြန်ထားပါတယ်။ဒါအပြင်စစ်တပ်ကအထက်အရာရှိကိုထိန်းချုပ်လိုက်ပြီးအလင်းဝင်လာမဲ့သူတွေကိုပါငွေကျပ်3100ချင်းမြင်ပေးမှာဖြစ်တယ်လို့လက်နက်နဲ့အတူအလင်းဝင်ရောက်လာမဲ့အောက်ခြေတပ်သားတွေကနေဗိုလ်မှူးကြီးအဆင့်တွေအထိဆိုရင်လေစုငွေတွေကိုအဆင့်ဆင့်ချင်းမြင်ပေးသွားမှာဖြစ်တယ်အပြင်အလင်းဝင်ရောက်လာတဲ့သူတွေကနေနောက်ထပ်စစ်တပ်ထက်ကတပ်သားတွေကိုအလင်းဝင်ကြဖို့ကူညီဖြောင်းဖြားခေါ်ဆောင်ပေးနိုင်ရင်လေထပ်မံစုငွေချင်းမြင်ပေးသွားမှာဖြစ်တယ်လို့MNDAA ကနေတည်ဝင်ထုတ်ပြန်ထားပါတယ်ခင်ဗျာ။ကဲနော်ဒီထက်ကောင်းတဲ့သတင်းတော့မရှိဘူးဒီလောက်တော့မရှိဘူးနော်။အဲ့တော့ဒီစခရတွေအတွက်တော့ဒါနောက်ဆုံးထပ်ပေါ့ပေါ့နော်။သတင်းကောင်းဖြစ်ပါရဲ့နော်။အဲ့တော့ဒီလိုမျိုးပေါ့နော်။လက်နက်တွေဖျက်ဆီးမလားလင်းဝင်မလားတခုခုရွေးလို့ရရပေါ့။နောက်ပြီးဆုံးကိုယ်တိုင်လင်းဝင်လက်နက်ကင်ပြီးတော့လင်းဝင်တော့မှစုငွေ350အနေဆုံးရမယ့်အခြေအနေဆိုတော့တော်တော်လေးကိုကောင်းတဲ့စဉ်ဖြစ်ပါရဲ့နော်။ဟုတ်ပြီကျွန်တော်နောက်ထပ်နော်ကလေးစစ်သားတွေအုံပြူနေတယ်စစ်ကောင်စီအကြောင်းလေးတစ်ချက်ကြည့်လိုက်အောင်နော်။ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့ကအချမ်းဖက်စစ်ကောင်စီရဲ့နမ်ဂျိုင်းတက်စခန်းနဲ့ဒီဘောမိုင်းရဲ့နေဆက်ကခလာရ23စစ်တပ်စခန်းကိုပါ MNDAA ကတပ်မှန်သိမ်းပိုက်လိုက်ပြီးစေကောင်းစီဘက်ကကလေးတွေကိုစစ်သားအဖြစ်အသုံးပြုတာတွေပါရှိနေတယ်လို့ MNDAA ကနေတရားဝင်ထုတ်ပြန်ထားပါတယ်။ဇွန်လ14ရက်နေ့ကပဲလာရှုံမြို့ကအချက်ဖက်စစ်ကောင်းစီရဲ့နမ်ဂျိုင်းတပ်စခန်းကို MNDAA တပ်ကတပ်မှန်သိမ်းပိုက်လိုက်ပြီးအဲ့ဒီစခန်းသိမ်းတိုက်ပွဲတွေကနေဖမ်းဆီးရမိတဲ့စစ်သုံးဘန်းတွေတဲမှာအသက်18နှစ်တောင်မပြည့်သေးတဲ့စစ်ကောင်စီတပ်ကကလေးတုံးတောင်းနေတာကိုတွေ့ရတယ်လို့ MNDAA ကနေတပ်ပုံတွေနဲ့တကွထုတ်ပြန်ထားပါတယ်။ဒါပြင်လက်ရှိလာရှုံမြို့စစ်ပွဲစုံအတွင်းကနေစစ်ကောင်စီတပ်သားဒုတိယတပ်ခွဲမှုတဦးအပါအဝင်စစ်သုံးဘန်း32ဦးကိုလည်းအရှင်ဖမ်းဆီးရမိထားပြီးဒဏ်ရာရတဲ့စစ်သုံးဘန်းတွေကိုတော့လူသားချင်းစာနာမှုနဲ့အတူဆေးဝါးကုသမှုတွေလည်းပိတ်အပ်ထားတယ်လို့ MNDAA ကဆိုထားပါတယ်။တစ်ဖက်မှာလည်းဇလိုင်လ15ရက်နေ့ကပဲဒီဘောနဲ့မိုင်းရဲ့မြို့အဆက်မရှိတဲ့အချမ်းဖက်စစ်ကောင်စီရဲ့ခလာရ23တပ်စခန်းကိုပါကိုကန် MNDAA တပ်တွေကတပ်မှန်သိမ်းပိုက်ရရှိထားပြီလို့သိရပါတယ်ခင်ဗျ။ကဲဒါတော့ခေတ္တကတက်လာတယ်ခုလေးတက်လာတဲ့သတင်းဖြစ်ပါတယ်နော်။အဲ့တော့သတင်းကောင်းတွေဖြစ်ပါတယ်။အဲ့ဒီဒီလေရင်တွေကိုဖျက်ဆီးတာမို့လေရင်ကိုတည်လာပြီးမှအလင်းဝင်တာမျိုးဆိုရင်3000လေးချင်းပြီပဲဆိုသတင်းကိုပြောထားတယ်။ဆရာလေးမြတ်ကျော်သတင်းရဲ့အဟိုတလောကဒီဒီတီဘောကားလမ်းမှာပေါ့နော်ဒီ PDF တရား PDF တက်ဖွဲ့ဝင်တယောက် ਨੇ ဒီကားသမားတွေကြားတော့ပြဿနာဖြစ်နေတာပေါ့နော်အဲ့ဒီပြဿနာကိုဖြေရှင်းထားရရဲဘော်ရှမ်းလေးပြီးတော့ကျွန်တော်ကြည့်ရဖြစ်ပါတယ်နော်လေရဲနေစီရောက်သွားပြီလေရင်နဲ့အလေးဝင်ရင်သိန်း1000တော့ဟဲ့လူကြီးအတွင်းမမနဲ့လေစီခိုးတာအဲ့လောက်မရဘူးအသက်လဲအာမခံချက်ပေးတယ်မိသားစုကိုလည်းစောက်ရှောက်ပဲလေရင်နဲ့ရိတ်အခြားသောရင်ဆက်ပစ္စည်းတွေပေါ့အဓိကလေရင်ပေါ့ဗျာချုပ်ရောလေရင်နဲ့အလင်းဝင်လာခဲ့ရင်တင်တတော်မင်းအောင်လိုက်စပုံတုံးပြီမကြခင်မှာလေရင်နဲ့အလင်းဝင်လာတဲ့လေဘဲတွေလေဘဲတွေရရှိမဲ့တင်တတော်ကိုပိုက်ပြီးတော့ဓာတ်ပုံတွေထွက်လာမှာကျွန်တော်မြင်အောင်သေးတယ်ဗျာဘာလို့မင်းအောင်လိုက်ဖက်စစ်တက်မှာလေစီခိုးတာအဲ့လောက်မရဘူးနော်လေဘဲတွေညံသုံးကြခင်ဗျားတို့ပညာတတ်တွေဖြစ်တယ်လေလေးမောင်းသွားလိုက်
တန်လွဲလီစိတ်မှာချင်းလာတယ်။ပြီးရင်အေးတက်တော်နဲ့ချိတ်ဆက်ပြီးလို့ရှိရင် MND နဲ့ချိတ်ပြီးတော့တိန်းတောင်းယူလိုက်။အေးစစ်စစ်နှက်လိုက်တော့လေဘဲတွေဒီကခမရတော့အခွင့်ရေးပဲပြု။အဲလေဘဲတွေဒီမဲလာဆိုမကအချားတော့လက်နဲ့ကြီးငယ်တွေအတွက်3,500တိန်းတောင်းအဆရှိတဲ့စုကြီးတွေနဲ့လက်နဲ့ပါခိုင်းရင်တိန်းဘလောက်ဗိုလ်မူးကြီးဆိုတိန်းဘလောက်အကြက်ဗိုလ်ကြီးဆိုဘလောက်အတီးတီးပေါက်မဲစုမဲတွေနဲ့ဒီတစ်ခါတော့ခမရတော့အကွက်ပဲပြုဖတ်စစ်တာပြည်သူလူထုပတ်စံနဲ့တနတ်တွေဝယ်ထားပြီးပြည်သူကိုပြန်တက်နေတာကိုသိရှိသဘောပေါက်ခဲ့ရင်လက်နဲ့နေတကွာလင်းဝင်လေရင်နဲ့တကွာလင်းဝင်အမြောက်နေတကွာလင်းဝင်ခမရတို့ဒီတက်တမိုင်းရဲ့လှပြီးတက်တော့တက်တာတာတာရရနေရပြီလေဘဲတွေနဲ့တကွာဖစစ်တက်မှာမူထပ်နေတဲ့အရာရှိအရာကအချက်စစ်တီတို့ထန်လေးလေးနဲ့အတိပေးတယ်လို့အဲ့ဒီစစ်တီတော်တွေစစ်သားတွေရဲ့ဇနီးမယားသားသမီးများကလည်းဖေဖေရေလင်ရင်ကြီးယူပြီးတော့ MNDAC သွားလိုက်တိန်တောင်းရမှာသမီးတို့တိန်တောင်းထီပေါက်ပြီးတော့ပေါက်မဲကတော့လေပဲစီမှာလေဒီလိုပဲလေပဲတွေကိုတခုပြောချင်တာကတကယ်လို့မှခမရတို့တိန်းတောင်းပေါက်မဲကိုမလို့ခြင်းပဲမိုက်တွင်းဆက်နေမယ်ဆိုရင်တော့ဒီကနေ့အေလာလီစိတ်ကိုဒရုန်းမိုးတွေရွာပေးလိုက်တာနေပြည်တော်အေလာလီစိတ်ရောစေပြည်သားကအကျော်ဆိုင်မဟုတ်ဘူးလိုင်တာယာကထိုင်းရီဆိုင်မဟုတ်ဘူးတာဂီဒါစိုက်ကားကြီးမဟုတ်ဘူးမင်းတို့စေယုံကျုံကြီးရှိပါတယ်မဇိုင်းနေရီရာကာကွယ်ရေးတွေဘာတွေညာတွေပေါ့ဗျာလေချောင်းညာကာကွယ်ရေးတွေဘာတွေရှိပါလဲဆိုတော့အေလာလီရက်ကိုအေလာလီစိတ်ကိုဒီနေ့အေလာလီရက်စခန်းဌာနတို့ကိုဒီနေ့ဒရုန်းမိုးရွာချပေးပါတယ်ဘယ်သူရွာလဲမပြောဘူးခဏစောင့်ကြည့်ဒီလိုပဲဒီအချိန်မှာမန္တလေးနန်းနွင်းကိုမရယာကရှောက်လိုက်ဒုတ်တွေဝင်လာရင်တော့လပခကကောင်းနေခွေးပြေးပြေးဖို့ပြင်တာအဲ့တော့အဲ့ဒီမှာကျွန်တော်တခုပြောချင်တာကလက်ရှိဘူးရှမ်းမြောက်တခွင်နဲ့မရယာရှင်ကူးတကြောလုံးကိုဒုစစ်စင်နေတဲ့တပ်တွေကိုအဓိကဘုံကျဲနေတာကတရာဦးလီစိတ်လီဒါစကန်အေလာလီဒါစကန်မိတ်ကီလာလီဒါစကန်တွေအဓိကဖြစ်တယ်ဆိုတဲ့အကြောင်းလဲလက်တို့ပြီးတော့ပြောလိုက်ချင်တယ်ဗျာဒါဖြင့်ရင်မျောကန်းနေဖြစ်နေတဲ့ဖက်စစ်တပ်အကြောင်းလဲကျွန်တော်ဖောက်တယ်ချချင်သေးတယ်။နတ်မြင့်မှာအရကတ်တတော်အေးအေးဆော့ပလော်တီးလို့ခွေးပြေးပြေးပြီးတောင်ပြေလွတ်တဲ့ခွေးလိုခွေးတွေလိုပဲခွေးဖြစ်ခွေးလိုပြောရင်ခွေးသိက္ခာကြ။ခွေးလိုလည်းဖြစ်တဲ့ဖက်စစ်တပ်လေလေးနှစ်စီးသုံးစီးနဲ့နတ်မြင့်ထဲမှာဘင်္ဂလားဒေ့ကစာရီဇာအောင်ပြေးဝင်တာပဲရှိတ်ဟာစီနာလား။ဟိုကလက်မခံပြီးပြန်ကြိုင်လို့လေတဲ့နဲ့အရခတ်တက်တော်ဆိုတဲ့ဒီဘက်ကန်းလေးပြန်မကန်ရေးဘူးရခိုင်ဘက်ကန်းလေးဟိုဘက်ကန်းကလည်းအကက်မခံအခုဆိုရေမျောကန်းတင်ဘဝနဲ့တောင်ပြင်းလို့တဲ့ခွေးတွေလိုပဲရေငန်တော့မျက်ချောက်စားမယ်ဘဝရောက်နေပြီဗျဝစ်လေတာလေတစ်ချိန်ကရခိုင်ပြည်နယ်ထဲမှာရှိတဲ့အချက်ဘာသာမတူရိုင်ဂျာတွေကိုဖက်စစ်တက်ဟာရရဆက်ဆက်ပြုတ်မှုပြီးပြက်ကတပ်ဖြတ်မှုတွေလုပ်ခဲ့လို့ရင်ဂျာဆိုတဲ့အစ္စလမ်ဘာသာဝင်တွေဟာလှေစည်းနဲ့ညှောချင်ရမျောပြီးဟိုကန်းကတ်ရမှုဒီကန်းကတ်ရမှုအခြေအနေကိုဝတ်လဲတာဖြစ်ပါတယ်မကွေးတိုင်းကိုရရင်ဖက်စစ်တပ်ခြေထောက်နဲ့လက်နဲ့ဖြတ်ထားလိုက်နိုင်ပြီနေပြည်တော်ဆိုတဲ့ကောင်းတလုံးပဲကြာဒါကိုကျွန်တော်တို့မပြောချမှတ်နေတဲ့လူကြီးမင်းများကထက်တွင်စဉ်းစားစေချင်လို့ဒီစကားကိုပြောတာပါတကောင်းမီကေစက်ရုံစီမံကိန်းရှိတယ်မကွေးတိုင်းကမဟာဖြူဟာမြောက်ဖက်စစ်တက်ရဲ့အင်မတန်အရှက်ကြီးလို့ကျွန်တော်တို့အစွတ်အသဲနှလုံးမဟုတ်အစွတ်ဖြစ်အဲ့ဒီအစွတ်ကိုလေရှူမရအောင်ကျွန်တော်တို့ဂယ်ပေါက်တွေပိတ်နိုင်ရင်တော့ဖက်စစ်တက်ကိုအလဲထိုးနိုင်မဲ့နောက်ထပ်အချက်တစ်ချက်ပဲဖြစ်ပါလူပြေရှုံးလူရမဝင်တော့တဲ့ဖက်စစ်တပ်ဟာထွက်ပေါက်အဖြစ်လာရဲ့ဇူလိုင်လ31ရက်နေ့မှာကျွန်တော်မလေးကပြောသလိုဂျာဖြတ်အစိုးရတော်၎င်း
ဂျာကာလဘာညာကောမဒီတော်၎င်းဆောင်ရွက်ကောင်းဆောင်ရွက်နိုင်ပါတယ်ဒါက50ဒါပေမဲ့တိမ့်စိန်ကိုတော့ကွဲထုတ်လာပြီးဖြစ်ပါတယ်ပလင်းတို့ဘူးစိုးတွေဖြစ်တဲ့တိမ့်စိန်ဟာမင်းရောက်လိုက်သဘောမတူရင်ချီတော်မပေါက်ရဲတဲ့ကောင်တရုတ်ကတရုတ်တရခေါ်တွေ့ပြီးချီကျင့်ပင်ခူတိုင်းလက်ဆွဲနှုတ်ဆက်တဲ့အခြားကျွန်တော်တို့အင်မတန်တတိထားရမယ်ချက်ဖြစ်ပါတိမ့်စိန်ကိုပွဲထုတ်လာပြီးတိမ့်စိန်ရေးလို့ဒီနေရာကပြောချင်တာကကန့်လန့်ကန့်လန့်နဲ့ပဲကြီးလော်ကြားစာမညတ်စီနေတော့ကျက်တုံကကျက်တုံပါတာအေးသေးသေးမနေပဲမင်းအောင်လိုက်လို့ကောင်းမှုနဲ့ပေါ့ရင်တော့ရောအထောက်ခံရမယ်တိမ့်စိန်ကြီးလို့ကျွန်တော်ဒီနေရာကနေပြီးတော့သတိပေးလိုက်ပါထုတ်လို့ပဲတရုတ်ရဲ့ရွှေ့လာတဲ့ကစားခွက်ကကျွန်တော်ညီမຫນွေဦးတော်လိုက်အင်အားစုများမြို့သားညီညီအစိုးရနဲ့တကွတက်ဆိုင်ရအင်အားစုအားလုံးကိုစောင့်ဝေးဆက်လိုက်တာဖြစ်တယ်လို့ကျွန်တော်ပြောကြားနေခြင်းတွေဟာတရုတ်ပြည်သူလူထုကိုလုံးဝမတက်ဆိုင်တရုတ်ပြည်သူလူထုနဲ့လုံးဝမတက်ဆိုင်တရုတ်အစိုးရရဲ့ကိုဂျိုးကြည့်စည်းဝါးရေး policy နဲ့ကျွန်တော်တို့နိုင်ငံပေါ်အမျက်ထုတ်မှုကတိတိကျကျပြောကြားလို့ပါတယ်။ဘာကြောင့်လဲဆိုတော့ဘာသာရေးလူမျိုးရေးထောင်ချောက်ထဲကိုကျွန်တော်တို့ဝင်သွားမှာဆိုလို့ပါ။ကျွန်တော်တို့ဒီတရုတ်မုံတီးရေးမဟုတ်ပါဘူး။တရုတ်ပြည်သူလူထုကိုလုံးဝကျွန်တော်တို့ဒီကျွန်တော်တို့ပြည်သူကဲ့သို့ပဲနိုင်ကျွန်တော်နိုင်ငံသားပြည်သူကဲ့သို့ပဲတရုတ်ပြည်သူလူထုဟာလေသူတို့အပြစ်ကင်းစင်စွာပဲရိုးရိုးတသားလောက်ကန်စားတော့နေကြပါတယ်။ဒါပေမဲ့တရုတ်ပြည်ရဲ့အစိုးရမင်းများရဲ့ကိုဂျိုးကြည့်စီးပွားရေး policy နဲ့ဝင်ရောက်ဆွတ်ဖက်မှုများတာကျွန်တော်တို့တွေ့ဦးတော်လည်ရေးကိုအနောက်ရှက်ဖြစ်စေနေတာလို့ကျွန်တော်မြင်ပါဒါပေမဲ့တချို့သုံးသက်ချက်တွေမှာလည်းတရုတ်နဲ့အမေရိကန်ဘယ်ဟာရွေးမလဲဆိုတဲ့ပြောဆိုချက်တွေရှိပါတယ်တရုတ်ကိုရွေးရင်မြန်မြန်ပြီးမယ်အမေရိကန်ကိုရွေးရင်အီလီဆွဲမယ်အမေရိကန်ကဘာပေးပြီးပြီလဲတရုတ်ကဘလို့ကစားနိုင်လဲမှန်ပါတယ်ဘယ်နိုင်ငံမှမရွေးဘူးကိုယ့်ခုကိုယ်ဟာကိုယ့်လက်ရုပ်ကိုယ့်ဖုံးတကိုးနဲ့ကိုယ့်နိုင်ငံကိုလွတ်လပ်အောင်အမေကိုကင်းကင်းနဲ့ဆောင်ရွက်မယ်ဆိုတဲ့အတွေးအခေါ်ကိုပဲကျွန်တော်ထောက်ပြစင်ပြောနေတာဆိုတော့ဒီကနေ့မှာကျွန်တော်ကိုဒါဆက်သွယ်လာတဲ့ကျွန်တော်ရဲ့ရေဘော်ရေဘက်တဦးရဲ့မိခင်တဦးနဲ့ကျွန်တော်ဒီနေ့စကားပြောဖြစ်တယ်ဆရာရှမ်းလေးတဲ့သူကျန်တာဘာတစ်ခုမှမလိုချင်ဘူးသူ့ရဲ့သားကိုပြန်လိုချင်တယ်ဆရာဘာလဲဆိုအခုလိုကျွန်မရဲ့ကျွန်မကိုယ်တည်းအတော်ဘွားကိုဆရာဘာလဲဆိုဒါတောင်းပြီးတော့သူကျေးဇူးပါနော်ဆရာအားတဲ့ချင်ကြရင်ဒါထောင်းတော့ဒါထောင်းနာထောက်ပေးပါမယ်ဒီမှာပြောချင်တယ်ဗါလဲဆိုအခုဘယ်လိုမျိုးလဲဆရာအားလားမအားလားကျွန်မမသိဘူးလေဆရာကမအားတာများမဲ့တင်တယ်ဒါပေမဲ့ကျွန်မလေကျွန်မတောက်တတိရတဲ့ချိန်မှာအဲ့လိုမျိုးဟိုကျွန်မရေသွားဖွင့်ရေသွားဖွင့်ရရင်ကျွန်မကျေနပ်တယ်လေအဲ့လိုမျိုးကျွန်မမျိုးသားကျွန်မအဆူတဲ့နေအိုင်းနဲ့နေပါတဲ့နေကိုပေါ့နော်သူများတော့ပြောပြတယ်ပေါ့နော်ပြီးတော့ဟိုလေကျေပေါ်ရလေအလိုဘူးရေပေါ်ရလေစိတ်တိုက်နေရတဲ့သူများလဲစိတ်ဟိုစိတ်တော်ရရှိတယ်သူလဲရေပေါ်ရရပေါ်တော့ကိုထက်ဆိုးတယ်ပေါ်တော့သူများသွားပြီးတော့စိတ်နဲ့တရားသွားပြီးတယ်ပေါ်တော့တိတ်သွားပြီးတော့သူကပဲပြောတယ်တကယ်လို့ဒီနေ့တော့တရားနေ့ပါတော့ဒီကိုတော့ဒီပါတော့ဒီပေါ်တော့အလိုမျိုးဆိုတိုင်းပြီးကျမမရောအလိုမျိုးကျမတရားနဲ့ကျမငွေလေးကျမတကောင်းသူမှနာမထောက်ဘူးကျမကိုလို့ဖြစ်တယ်ဒါမျိုးတခြားတရားရောင်းနေအလိုမျိုးကျမသားကြောင့်သွားပြောရဲကျမချင်တယ်ပြီးတော့ကျမသွားတယ်လာတယ်ကျမသွားတယ်အဲ့ကျမဖို့ပါတော့ကျမဖွင့်တဲ့နေ့ကအဲ့ဒါကသားလို့အဲ့လိုပြောကျမမြဲတော့သူများပုံရတယ်ပြရတယ်ပြရတယ်လေကျမဟိုတော့ကျမမျိုးသားဆိုတဲ့နေ့အယူလိုပဲတိတောက်သူတိမ့်မှန်းလေတိတောက်သူတိမ့်မှန်းလေနေ့ကလူများရှောက်ပြရတယ်အဲ့လိုကျမကျွန်တော်အလုပ်ကြီးနေဆရာပြောကွာကွာအလုပ်ကတဖဲရရှိသေးတယ်ဗျာကွာကိုတမီတယောက်ရှိသေးတယ်ဆိုတော့အလုပ်ရှိသေးတယ်ဗျာကိုအလုပ်ပါတဲ့အချိန်ဆိုသူ့ကိုအများတတိရတယ်ပြီးတော့ကိုအိတ်တယ်ကွာအိတ်တယ်တကယ်လို့တရေလို့ထိုင်လေသူ့ကိုဒီအမေရောလေသူ့အမေရောတတိရတယ်ကျမတားလေးဆရာအရင်ရောလိမ့်ပါတယ်ဘာလို့လိမ့်ပါတယ်ပြီးတော့အရင်အေးတယ်ဒီလား
တို့ရှိရင်ကျမဘာမှပူစမလို့ဒီကျမလေးကျမဘိုးကလေးကျမလေးအချိန်ပါသောဆုံးရုံးမှုတည်းကကျမတာချသွားတယ်ချိန်ပါသောဆုံးရုံးမှုအချိန်ပါသောဆုံးရုံးမှုတည်းကဆရာဆရာကလို့လေကျမရေလာပြတာလေကျမစကားပြောပါတော့လေကျမခွေလို့ပါတော့ကျမကလေကျမตายရဲ့အုပ်ကိုတနည်းတစ်ခါတွားရမယ်တည်းလားတွားရမှာတည်းလားဟုတ်ပြီဒီလိုမျိုးအတန်မျိုးကိုကျွန်တော်နေတိုင်းနားထောင်ပေးနေကြတယ်သူတူးလည်းမဟုတ်ပါဘူးဟုတ်ပါလားကျွန်တော်တို့ရဲဘော်ရဲဘက်တွေကနေစဉ်ကျွန်တော်တို့နိုင်ငံအတွက်ပေးဆက်နေတယ်ဆိုတာကိုကျွန်တော်တင်ခံများစွာပြောဆိုနေတာဒါကကျွန်တော်အမှန်တရားကိုပြောနေတာပါလူကြီးမင်းတို့စာဝတ်နေရေးကျွန်တော်တို့နားလဲပါကျွန်တော်တို့လည်းစာဝတ်နေရေးဆိုတာရှိတာပဲလူတိုင်းမှာဒါပေမဲ့ကျွန်တော်တို့ရဲ့စာဝတ်နေရေးတွေကျွန်တော်တို့ရဲ့အရာအားလုံးကိုဖယ်ပြီးတော့ဒီ Chairman Passive Query ကိုမောက်ထုတ်နေတာဒီနေ့၃နေ့ကြော်ခဲ့ပြီအလုံးမလဲရက်မှာမဟုတ်ဘူးဘေးနဲ့ကင်းရှင်းဖို့အတွက်စိတ်ချရတဲ့၃မိုင်အကွာဝေးမှာနေထိုင်ဖို့ကိုယာယီပိတ်ပင်ထားတာကျွန်တော်ရင်မိပါတယ်စကိုင်းတိုင်းရေဦးကလေးဝကာလမ်းမမှာရှိတဲ့စစ်ကောင်စီစစ်ကန်းကိုဝင်းတိုက်ခိုက်သိမ်းပိုက်နေတဲ့အချိန်အဲ့ဒီမှာအင်အား၁၀၀ကျော်ချင်းဆွဲချက်ခစခွေးတွေနဲ့ထပ်ပေါင်းပြီးတော့လေကြောင်းပစ်ကူ၆ကြိမ်အင်အားလုံးကြီးရှိတယ်တော့ကျွန်တော်ရင်မိပါတယ်လေကြောင်းပစ်ကူ၆ကြိမ်ဒီရက်ဘုံကျွဲတက်ခိုက်မှုရှားမှာကျွန်တော်တို့လူငယ်တွေအကွဲဝင်နေတာအဲ့ဒီပဝင်းကျင်မှာရှိတယ်ဒါလမ်းမကြီးဘူးကားပေါ်ကားတွေကိုမလာဖို့အတွက်ပထမတစ်ချိန်သတိပေးတယ်ဒုညတစ်ချိန်သတိပေးတယ်ပထမတစ်ချိန်သတိပေးတဲ့အချိန်မှာကားစီ80လောက်ဝင်လာတယ်ကျွန်တော်နားချတယ်ဖြောင်းပြတယ်ရဲဘော်တွေပြောပြတယ်အချို့နားလေတယ်ပြန်လှည့်သွားတယ်အချို့ထောင်တုံးလက်မကန်ကျွန်တော်နားလေတယ်ကျွန်တော်တို့ရဲ့လက်ရှိပေါ့နော်မြန်မာနိုင်ငံထဲမှာရှိနေကျွန်တော်ရဲ့မိဘပြည်သူတွေကျွန်တော်ရဲ့သားတွေစီးပွားရေးတွေဘလောက်တော့ခက်ခဲနေကြလဲအကျွေးတွေဘလောက်တော့ထူနေလဲကျွန်တော်တို့သိတာပေါ့ခံစားမိတာပေါ့ဒါကြောင့်လည်းပဲနေတိုင်းနေတိုင်းကျွန်တော်တို့ပြည်သူတွေပဲကျွန်တော်ပြောနေတာသူတို့ရဲ့စီးပွားရေးဆုံးရှုံးမှုသူတို့ရဲ့ကုန်စည်တွေဆုံးရှုံးတော့မယ်ဆိုတဲ့အကြောင်းပြချက်နဲ့သူတို့အဲ့ဒီနေရာကိုအတင်းတုံးဝင်လာတယ်ကျွန်တော်ရဲ့မိဘတွေကျွန်တော်ရဲ့မိဘတွေစဉ်းစားမှားလားမှန်လားကျွန်တော်ဒါကိုပြောနေတာမဟုတ်ကျွန်တော်ကနားလေတယ်ရှိမြန်မာနိုင်ငံတွင်းမှာလောကဖြစ်နေတဲ့အခြေအနေတွေနားလည်တယ်ဒါပေမဲ့တက်ကိုပေးနေတဲ့လူငယ်တွေကိုမျက်နှာလေးနည်းနည်းလေးပဲကြည်ပေးပါဆိုတဲ့အကြောင်းကျေးဇူးပြုပြီးတော့ကျွန်တော်ရဲ့ဗီဒီယိုကိုအဲ့ဒီကလေးမှရှိတယ်ကျွန်တော်တို့ရဲ့မိဘပြည်သူတွေမြင်ဖို့အတွက်ဝိုင်းပြီးတော့ကူညီပေးပါကျွန်တော်ရဲ့မိဘဒါမှရန်သူရဲ့အခြေအနေကိုလည်းကျွန်တော်တို့အမြင်ပြတ်ဆောင်ကြည့်ရမယ်ကျွန်တော်ရဲ့ရဲဘော်ညီကိုတို့ကလေးမှရှိတယ်ကျွန်တော်ရဲ့ရဲဘော်ရဲဘက်အပေါင်းတို့ရန်သူကဒီခွင့်အရေးကိုယူပြီးတော့ဒီနေရာဒီလမ်းကြောင်းကိုကတနာဖြစ်အောင်ကျွန်တော်တို့ပြည်သူ့ကွယ်ရေးလူငယ်ရဲဘော်တွေဆက်ပြီးတော့အလုံးလုံးလုံးမရအောင်လုတ်သွားတာလားဆိုတာလည်းကျွန်တော်တို့မေးခွန်းများစွာရှိနိုင်တယ်အဲ့ဒါကတကယ်အကျက်သားပြည်သူလားဆိုတာလည်းကျွန်တော်တို့ပြန်ပြီးတော့စုံစမ်းဖို့လိုတယ်ကျွန်တော်ပြီးပါတယ်ကျွန်တော်သတိပေးတာဆိုတော့ဒီနေရာမှာပရာအချိန်ကာစီရဲ့80လောက်ဝင်လာတဲ့အချိန်မှာကျွန်တော်တို့ဒီနေရာမှာတိုက်ပွဲဖြစ်နေတယ်ဒီနေရာမှာဟလာဂျမက်ဖက်စခွေးတွေကမိုင်းတွေထောင်ထားတယ်တကယ်လို့ဒီလိုဖြစ်သွားတဲ့ခါကျွန်တော်တို့ရဲ့သားပြည်သူတွေဆုံးရှုံးသွားမယ်ဒါကြောင့်ဖောင်းပြတဲ့အချိန်မှာအဲ့ဒီကာ80လောက်ကပြန်လှည့်သွားတယ်တို့ကျွန်တော်သိရတယ်နောက်တစ်ချိန်မကားစီ50လောက်ဝင်လာတယ်အဲ့ဒီကားစီ50လောက်မှာကျန်တဲ့လူတွေကလက်ခံပြီးတော့ဆယ်စီးမြတော့ကားသမားတွေကလက်မခံဘဲနဲ့ကျွန်တော်တို့ပြည်သူကာကွယ်ရေးလူငယ်ကိုဝိုင်းပြီးတော့ရိုက်လိုက်တာလူငယ်လက်ထဲမှာတနက်ရှိတယ်နော်တနက်ရှိတယ်ဒါပေမဲ့အဲ့ဒီလူငယ်ကကျွန်တော်တို့ပြည်သူကိုမဖြစ်ဘူးတခါကစဉ်းစားရအချို့ကဘာနဲ့တန်လဲဘာဖြစ်မှမရှိပဲနဲ့ဘာမှတော့မမေးဖဲနဲ့ရေးဆက်ဆက်လောက်ွားလိုက်ဒူရီနဲ့တန်းနေတာလားအော်ငါတွေးရမှားသွားလားမှားသွားပြီငါတို့ဒါမျိုးတွေးလို့မရကျွန်တော်ရင်မိပါတယ်ရဲဘော်ရဲဘက်တို့ကျွန်တော်တို့လူငယ်ရဲဘော်လေးကအတင်းကိုဖက်မောင်းနဲ့ကားကိုကားတရာကိုကျွန်တော်တို့တန်းတန်းနဲ့ပြစ်လိုက်တယ်ဘာဖြစ်လို့လဲကျွန်တော်တို့အရှိမကျွန်တော်တို့မစင်ချင်းတယ်ကျွန်တော်တို့အရှိမကျွန်တော်တို့ရဲဘော်တွေရှိတယ်အဲ့ဒီဝင်ကဝင်သွားရင်လည်းပဲအဲ့လမ်းကြောင်းတွေကိုဝင်သွားရင်လည်းပဲမိုင်းကွဲနိုင်တယ်အိုက်ကားအိုက်ကားမိုင်းကွဲနိုင်တယ်ဆိုတော့တိုက်ပွဲကြားတဲ့ကိုဝင်လာမဲ့ကားဆိုတော့သူရွေးချယ်လိုက်တဲ့ဆုံးဖြတ်ချက်ကိုမြင်မြန်စံစံပဲကားဘေးကိုပြစ်ချလိုက်တယ်ဟုတ်ပြီကားဘေးကိုပြစ်ချလိုက်တာကိုကလေးကိုဝိုင်းပြီးရိုက်အိုက်ကောင်လေးကလည်းပဲနောက်ဆုံးရင်ဆုံးရင်ဆုံးရင်နဲ့ရိုက်ခံတယ်ပေါ့ဗျာရိုက်ခံတယ်ပေါ့ရိုက်ရိုက်ဆန်းကျွန်တော်တို့မှအသေးအသားတွေအဖို့ရှိတယ်အဖို့ရှိတယ်ပြည်သူတွေတက်ဆိုပေးတယ်ဗျာ
ဆိုတော့ဒီခင်းချင်းရဲ့ဗီဒီယိုဖိုင်ကိုကျွန်တော်ရဲ့ Telegram မှာကျွန်တော်ရဲ့မိဘတွေကိုကြည့်ပေးပါဒါကလက်ရှိဖြစ်သွားတဲ့ကိစ္စပါဆိုတော့ကျွန်တော်တို့ကတခါတည်းကမှရှစ်တိုက်ပွဲတွေမှာပိတ်ဆက်နေရတာပြည်သူသိတယ်ဟာဘယ်တိုက်ပွဲမှာတော့ဘယ်လိုဖြစ်သွားပြီအဘယ်မျိုးသိင်းတဲ့တိုက်ပွဲတွေမှာဘယ်ရဲဘော်ကြာသွားပြီဒါပေမဲ့နောက်ွယ်မှာလည်းပဲထုံလင်းကောင်းမဲ့မြောင်များစွာသောပိတ်ဆက်မှုတွေရှိနေပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်ရဲ့မိဘတွေသိတာမြင်တာကိုကျွန်တော်ဒီကနေ့ပြောနေချင်ဟုတ်ကဲ့ဒါလေးကတော့ဆရာလူမြတ်ကျော်နဲ့ရဲဘော် channel ရဲ့ video file ပဲဖြစ်ပါတယ်ခင်ဗျာဗီဒီယိုဖိုင်ကိုအစားဆုံးကြည့်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနေ့လယ်ပိုင်းကြာရင်လည်းကျွန်တော်တို့ဘောမာရီရဲ့ငိုကြွေးနေတဲ့ဗီဒီယိုတစ်ပုဒ်နဲ့ကျွန်တော်တို့ပြန်ပြီးတော့တွေ့ကြမယ်နော်